မြတ်စွာဘုရားမှာကောင်းဝင်ထဲမှာအရေးရောင်နေတဲ့ထင်ရှားတဲ့ကျဲတွေပါတယ်နေရာချင်းအဝေးမှာဌာနတွေရရှိတယ်အဲ့ဒီဌာနတွေနဲ့စတဲ့လူဘုံဌာနမျိုးတွေလည်းဘုရားဌာနတွေမှာရှိတာပဲအဲ့ဒါအများကြီးမြင်ရတဲ့အများကြီးဒါကြောင့်အနန္တဆက်ကြဝလာဂျိုလူလည်းခေါ်တယ်ဒါယလူလည်းခေါ်တယ်အဲ့ဒါတွေနဲ့တကွသမုဒ္ဒေယသမုဒ္ဒေယဆိုတာသူဒီယာကနာပါပဲရေမြေအဲချုပ်သတ္တဝါတွေကရေထဲမှာအဲလူရိသတိရတာမြေပေါ်မှာရေမြေတောတောင်တောတွေတောင်းနေပါလေဗျာဒီမြာခဏတွေဒီလိုများလေအဝိစ္စကြီးအရိယာဝိစ္စကြီးဒီမြေလေမှာကလေထဲမှာနေတဲ့နဲ့ဒီပါဒီပါဒီရှိတာပေါ့ကိုယ်ကောင်းနေအဲလေမှာဝိစ္စရဲ့ဘိကရုပ်ပေါင်းနေပြီးတော့ဩကာသလောကအဲ့ဒီလောကလည်းပဲညာစွာဗျာအကုန်လုံးပြီးရောမြင်ဆိုရတဲ့ဆရာကကျေးဇူးနာဟောခဲ့တာကဘုံလုံးတော့သိအချို့ချို့ဟောတာတော့သိပါတယ်ဘုံလုံးဆရာကတည်းကဆရာကစိတ်ကြေမှာဟောတာတော့ဘုံလုံးသိပြီဆိုတာသိအချို့ဟောခဲ့ပါတယ်အဲဒီဆိုဟောပြတာတော့ဆရာကဒီကားရဲ့ကျမ်းစာတွေဟောပြထားပါတယ်သတ္တဝါနဲ့ဩဃာသနဝသနာယုံနာဝိရဏသင်္ခါရအပေါင်းကြီးဟူသောသင်္ခါရလောကသင်္ခါရလောကဆိုတာဘာလို့ဆိုလို့ရှိလဲသာတိယဌာနဖြစ်ဖြစ်ပုဂ္ဂိုလ်သတ္တဝါဖြစ်ဖြစ်အဲ့ဒီကိုယ်ထဲမှာအဲ့ဒီအပိုင်းထဲမှာပါဝင်တဲ့ယုံနာသင်္ခါရတရားတွေပဲသင်္ခါရတရားတွေသင်္ခါရလောကဆိုတဲ့လူကိုယ်ထဲကရှိတဲ့ယုတ်ဉာဏ်နဲ့လည်းသင်္ခါရလောကပဲနတ်တွေကိုယ်ထဲကလည်းယုံနာနဲ့သင်္ခါရလောကပဲအဲငရေသိစ္ဆာသိတာအသူရကေသတ္တဝါတွေရဲ့ကိုယ်သနာနဲ့ပါတဲ့ယုံနာနေရာလည်းသင်္ခါရလောကပဲ။ဇမားရိသနာမှာပါတဲ့ယုံနာနေရာလည်းသင်္ခါရလောကပဲ။အဲဒီဥစ္စာတွေယုံနာတရားတွေပါပဲသင်္ခါရလောကဆိုယုံနာနာတရားတွေအကုန်လုံးကိုသင်္ခါရလောက။သတ္တဝါရိသနာကယုံနာသင်္ခါရလောက။သတ္တဝါရိဒီယာဖြစ်တဲ့ဌာနကယုတ်တဲ့ပဲနာမပေါ့။ယုံသင်္ခါရလောကယုံနာသင်္ခါရလောကဒါလောက3မျိုးတဲ့။ဒီလောက3မျိုးနဲ့သောဘောနားလည်ရအောင်ပြတ်မှထိုက်ခြင်းနဲ့ထားပေါ်မှာထားတယ်သောဘောနားလည်ရအောင်အဲ့ဒီဟာတွေအကုန်လုံးပေါ်ပြတ်ထားပါရဲ့အနန္တများသောသတ္တဝါအပေါင်းကြီးဟူသောသတ္တလောကဒီသတ္တဝါတို့ရှင်ရယာသုံးတဲ့ဘုံသဏ္ဍာန်ဆွကြဝလာဇောတာယနှင့်ဗမုယရေနည်းသောတောင်းလေမှာဟူစားရဖြစ်ရယူပေါင်းကြီးဟူသောဩဃာသလောကသောဃာသလောကတခုသတ္တဝါနဲ့ဩဃာသလောကနဝသနာသတ္တဝါသတ္တလောကခေါ်တဲ့သတ္တဝါရဲ့ဩဃာသလောကခေါ်တဲ့တိယာဌာနဩဃာသရဲ့အဲ့ဒီနဝသန္တာမှာပါဝင်တဲ့ယုံနာနေသတ္တဝါသန္တာကတော့ယောနာနှစ်မျိုးပါပဲအဲ့ဒီမှာဇူပဇမဘုံနဲ့ကစိတ်နာမှာပါပဲယုတ်တဲ့ရှိတဲ့ဇမားလည်းဒီရုပ်သက်တဲ့စိတ်မပါဘူးစိတ်နာမရှိဘူးဒီလိုတတ်သွားလည်းအောင်းရတယ်တော်တော်ကောင်းတာပဲအဲမြတ်စွာဘုရားဟောထားလို့ပဲကြာကြည့်ရတယ်ဒီပုဂ္ဂိုလ်တွေတွေ့တော့မှသိဖို့တည်းမလွယ်ပါဘူးသူကအယုတ်ကောင်းကြီးလို့ထင်တာခါအာယုဘဘုံကြီးကြတော့အာယုဘဇမားလေးဆိုတာကတော့အယုတ်မရှိပါနဲ့စိတ်နာတရားသက်သက်ပဲရှင်းတာစိတ်နာသက်သက်ပဲရှင်းတာသူတို့လည်းဘယ်သူမှသွားပြီးတော့မပြောနိုင်မခေါ်နိုင်ဘူးသူတို့ကလည်းသူများတွေကိုပြောကြဟောကြမရှိဘူးသူများနဲ့မတော်မတည့်ကြည့်ကြတယ်မရှိဘူးသူတို့မှအဲဒီမှာသိတဲ့သက်ပြင်းတာအောင်းရတော့ကောင်းတာလေလူကြီးလောကလိုလိုညောင်းကြပူကြပင်ပန်းကြတယ်လည်းဘာရှိရောသိတဲ့သက်ပြင်းတာဘူးအဲဒီလိုပုံရတယ်ပြည့်တယ်အောင်းရတော့အဲဒီသတ္တဝါအပေါင်းကျဲမှာပါဝင်တယ်အာယုဘဇမဘုံကဇမတိသန္နာမှာရုံးမပါဘူးစိတ်စိတ်စိတ်နံတရားသက်သက်ပဲအဲဒီဇမဘုံမှာလည်းပဲရုပ်သက်သက်ဘုံကလည်းရုပ်သက်သက်ပဲသူကတော့တူးတွေပါတမျိုးတွေပါသိတဲ့ဟာတွေကတော့ယုံနာနာနဲ့ဗမာလိုပါပဲအဲလူကြီးလောကလိုပါပဲယုံနာနာနဲ့မျိုးအဲဒီပုဂ္ဂိုလ်တ attva သန္နာကယုံနာရဲ့မိမိတို့ကြည်ရဌာနဖြစ်တဲ့တ attva ရဲ့ကြည်ရဌာနဖြစ်တဲ့ရုပ်သက်သက်ရဲ့အရာတွေကဩကာသပဲတဲ့ဩကာသဩကာသဟိုဩကာသဟိုလေသင်္ခါရသင်္ခါရပဲတဲ့သင်္ခါရတရားပဲသင်္ခါရဆိုရုပ်ပြန်နာတရားသင်္ခါရဒိဋ္ဌိသင်္ခါရနာသင်္ခါရတွေ
ဆုံးမဆုံးမရတဲ့ပုဂ္ဂိုလ်ပေါ့လေ။ဘာမှမပုဂ္ဂိုလ်ဆိုတော့ကောင်းမှာရောက်ကြဆိုတော့မြေသမီးတွေပါပဲဖြင့်
ဆုံးမတဲ့ဆုံးမတဲ့ပုဂ္ဂိုလ်ကဘာလို့လဲဆိုတော့ဒါလည်းအချင်းရင်းကြီးစီတဲ့သွားစီတဲ့ဆုံးမဩဝါဒပေးတဲ့ဆုံးမတဲ့ပုဂ္ဂိုလ်ဆုံးမပြီးဒီကလည်းအချင်းကြီးတင်မွေးစီအဲဒါကိုတဏ္ဍာမှာဆုံးမတဲ့ဆုံးမတဲ့ပုဂ္ဂိုလ်တွေဒိဋ္ဌိဆံတတ္တဝါတွေလည်းဒီစံရတူဘုရားကထင်ရှားတယ်ဒိဋ္ဌိဆံတွေအဲဒါတွေလည်းဘုရားကိုယ်တော်လည်း ညာဆုံးမှာပြီးတော့ညီကြီးသိမ်မွေးသွားတယ်ရှိတယ်။ညာကြီးကလည်းပြောတယ်။ဥရိသဒိဋ္ဌိဆံပုဂ္ဂိုလ်လူပုဂ္ဂိုလ်လည်းရှိ။နတ်ပုဂ္ဂိုလ်လည်းရှိ၊ဗြဟ္မာလည်းရှိ။အဲလူတွေကတော့ဉာဏ်မျိုးပေါ်တယ်လူတွေကတော့အဲဒါကြီးညာစွာဘုရားမြင်ရင်ကြီးတာရင်ကြီးအောင်လို့ဆုံးမသွန်သင်ပြီးတော့သွားတော်မူရဲ့ နုတ်တော်ပုရိသဓမ္မသာပုရိသဓမ္မသာတိအဲဒါကိုဘုရားရှိခိုးတဲ့မှာသာသာဖွင့်လာတဲ့တချို့ဒါတွေပေါ်ပြီးတချို့ကတော့လည်းမဖွင့်နိုင်ပါဘူးသူကအကုန်လုံးကိုယ်ကိုယ်ဆိုရင်အများကြီးပဲဒါပေါ်တာတွေတော့အများကြီးနားရတော့ဘုန်းကြီးတို့အများရာရရှိခိုးရင်ရုပ်ဆုံးနေတာပါဒါမှမဟုတ်ရုပ်ဆုံးတာလည်းကြာတော့လည်းအမြည်တွေကမရိကခရကပြောက်ပြောင်းတော့ခက်တာသူ မြင်ရင်းမလိမ်မှာပညာညာကင်းအလွန်အမင်းရိုင်းပြရဲ့ဆုံးမတော်မူလိုက်သည်ဥရိသဓမ္မဆိုရဘုအနက်ပဲမြင်ရင်းမလိမ်မှာပညာညာကင်းအလွန်အမင်းရိုင်းပြရဲ့ဆုံးမတော်မူလိုက်သည်မြင်ရင်းမလိမ်မှာတော့ပညာညာနေမရှိဘူးပညာတွေမရှိဘူးပညာညာပြင်းပြီးတော့ ရရင်ပြရဆိုးသောကနေဖြစ်နေတယ်အဲဒီလိုပုဂ္ဂိုလ်ဆုံးမတဲ့နေမြင်ကြီးမလိမ်မှာပညာညာကင်းအလုံးမင်းရိုင်းပြရဆုံးမတော်မူလိုက်သည်ပရဝိသ္စကဥဒ္ဓဓမ္မမှာဓမ္မဆုံးမတော်မူလိုက်သည်ပုရိသရောက်ကြပုဂ္ဂိုလ်ဆုံးမတော်မူလိုက်တဲ့ပုဂ္ဂိုလ်သရဝါဒရနေကတော့ဒါမဲ့သူ့ပေါ်လို့ဘာလို့ဆုံးမတိုက်လို့ဆိုရင်မြင်ကြီးမလိမ်မှာပညာညာကင်း အလုံးမင်းရိုက်ကြ၍မယင်ကြီးတဲ့သဘောမလီမတဲ့သဘောအတိလိမ်မှာပညာကြီးကျင်းပါနေတဲ့သဘောအဲ့လိုကျင်းပါနေလို့ဆုံးမလိုက်တာတဲ့မြင်ကြီးလို့ပညာညာကင်းအလုံးမင်းရိုက်ပြရဆုံးမလိုက်ဘူးခေါင်းရဲ့ပညာမရှိတော့ရိုက်အရင်ပြတဲ့က ရင်းစင်းတဲ့ပုဂ္ဂိုလ်ဖြစ်နေတာပေါ့ဒါမှမဟုတ်ဆုံးမလိုက်တာပဲ။ရင်းရင်းနဲ့ပညာကင်းလို့မရရင်ဆုံးမလိုက်ပြီးဘုရားရှိခိုးအရာကနော်လူတို့ကဘုရားကလာပြီးဆိုင်သာလူရောကြနောက်ကြဒိဋ္ဌိဆောင်ကြတော့ဘုရားရှိခိုးရခါအမြဲဆုံးတော်လာ။အဲဒါကြီးဘုံကတော့ဒိဋ္ဌိဆောင်တွေကိုအများကြီးပါခေါ်ရတာကြီး။ဒိဋ္ဌိဆောင်တွေလည်းအများကြီးပဲဒိဋ္ဌိဆောင်ဟို ဆယ်လောက်လောက်အခွန်ခွန်ခွန်ရောက်လာရှိရတယ်တိုင်းပြေစာရီဆိုပြီးတော့ဒါတွေမကုန်သေးဘူးတပြည့်ရှိသေးဆိုရင်ပြခွန်ရောက်ခွန်ရောက်ဘာလာလာစုလို့ရရမောရရအဲ့ဒီဒီကဓမ္မဒီကရာဝါလနကဓမ္မပါလာစေစင်ကြီးအဲ့ဒါရဆုံးမဆုံးမဒါရင်တော့ဒါတွေမကောင်းအစသည်ဆို အများကြီးပါဆုံးမလေးဆန်းနေရတော့ဒီတိုင်းလေးရိုင်းနေတာပါဒိဋ္ဌိဆံကတော့သူပြောကြတာမလို့ဟိုတုန်းကဒိဋ္ဌိဆံနေရတော့အလွန်ကြီးတဲ့ဒိဋ္ဌိဆံတွေဟိုဟာတွေလည်းသူကလည်းအဲ့ဒါတွေကဒီကတော့ဒိဋ္ဌိဆံဘုံညတူဦးပဲပေါ်ပြထားပါလေဒါမှပရဝိသ္စကအလာဝကနဘလူဒိဋ္ဌိအလာဝကနဘလူထူမှာဘကပြန်မှာနာလာကြီးဆိုတော့အဲ့ဒါစင်ကြီးပဲစင်ကြီးတွေကမင်းကြီးမင်းကြီးဒါရင် ဘိမ္မတာမင်းရဲ့အသားကြီးတဲ့ဇာတာမင်းဘိမ္မတာမင်းထက်ကလည်းရှိနေတယ်ဒီပါဇာတာမင်းဇာတာမင်းမွေးပထားတဲ့ဆင်းကြီးပဲအဲဒီဆင်းကြီးအဲဒါဘုရားတော်ဒိဋ္ဌိဆံကြီးတော့နောက်ဆုံးကထဲထားပါအဲဒီထဲထားကြတာကတော့ဒိဋ္ဌိဆံကြီးကစလာတာအများကြီးဒိဋ္ဌိဆံကြီးအဲဒီထဲမှာတယောက်တယောက်ကိုပဲပြောလို့ရှိရင်တဏှာကြီးနဲ့တော့ပြောလို့မပြီးဘူးသူကအဲဒီပုဂ္ဂိုလ်ကြီးအခြေအနေတွေနဲ့တော်
Parvai disga, disga parvai, disga parvai sura parvaro sura jin. Vedali ga lai sui re khan tha le pogo re ga siya dhamma ji phin lo khan tha ba le lo. Disga parvai. Mai disga parvai ye aphe ga nikanda sura nikanda. Nikanda yau jia. Tu ga le ba azi lai ma pinya le tu lo thabo ja le a che le dia. ငါးရာတော့ရှိတယ်ဆိုရယ်နောက်လည်းမြို့သမီးတယောက်ကလည်းဒီလိုပဲသူကအချက်လက်တွေငါးရာရှိတာလေသူတို့နှစ်ဦးအဲ့ဒီကဝေသာလီဝေသာလီမင်းကနေပြီးလိတ်ဆွေမင်းကနေပြီးတခါလာသူတို့နှစ်ဦးအချင်းချင်းမေးညာခိုင်းတော့ချင်းချင်းမေးရမေးတော့သူကအမျိုးသားကဒီကန္တာကမေးတဲ့ခါလည်းမြို့သမီးကသူကဖြစ်ရှင်းနေတယ်မြို့သမီးကမေးတဲ့ခါလည်းမြို့သားဖြစ်ရှင်းနေတယ်နောက်တော့သူတို့က ဝိသာလီသိစုမိမိဝိသာလီဝိသာလီပြလိစုမိညာနေပြီးတော့သူတို့ဆောင်ရွက်ဖို့ရဆရာဆရာအဖြစ်နေပါလေခေါင်းဟာကြီးသင်ကြားသူမင်းသားတွေပါလေငယ်တွေပါလေသင်ကြားပေးဖို့ပါလေပညာရှင်မျိုးခန့်ဟာအဲဒီဒီကန္တာနှစ်ဦးကနေပြီးတကလားမွေးလာတဲ့သမီးကလျှောက်ရှိတယ်ပါးကလျှောက်ရှိတယ်သမီးလျှောက်ကတော့ မိလေးရောက်ကြတော့ဟိုအဲဒီဆရာတွေပြောမိဘဆရာတွေရဲ့ပညာတွေသူတို့လက်တတ်တာပဲ900ကျင်900ကျင်တတ်တယ်အဲဒါတွေကိုသူတို့လည်းဟောပြောလို့မလားနောက်တော့ရှင်သာရိပုတ္တရာထာရောက်တော့ရှင်သာရိပုတ္တရာထာလည်းသူတို့ဝါရတွေပြောတော့ရှင်သာရိပုတ္တရာနေသူဟာတွေကိုဖြည့်ရှင်းပေး ဒီနေ့ရေမှုဒီဥစ္စာကိုပြန်မှန်နေဥစ္စာရဲ့ဖြစ်ခြင်းနောက်မြို့သမီးကနေပြီးခါနောက်ဆုံးကြတော့မှဇင်သာရီဘုရားကိုကဲဟောပါတော့ပြောပါတော့ဆိုတော့ဇင်သာရီဘုရားတခုပါပြောတယ်စာကုန်တခုပဲအဲဒီခုလည်းပါပြောတယ်ဘယ်လိုပဲလားဆိုတာသူတို့ကမဖြေနိုင်ဖြေလို့မဖြေဘူးသူကအဲ့ဒါနဲ့ သူကအရှင်ပွေးတဲ့အခါသူကနိုင်ဘုရားရဲ့ဩဝါဒဆုံးမဩဝါဒလိုက်နာပြီးတော့သူတို့ကျင်းပါမယ်မြို့သမီးယောဂီအမျိုးသမီးညာပြုပေးပါဆိုတော့နိုင်ဘုရားကအမျိုးသမီးညာရှိတာဘုရားရှင်ကမြို့သမီးညာနေဒီမှာသွားပြီးညာပြုပါရင်ညာလိုက်တော့သူကမြို့သမီးညာနေဒီမှာသွားပြီးတော့ညာပြုပြီးညာမိမှမြို့သမီးတွေပေါ့လေ ရသမီးပြုပြီးတကလာသူတို့တရားအထုတ်တော်အကုန်လုံးသူတို့ကညာလာတယ်ဖြစ်ပါတယ်။ဘာမျိုးရှိတဲ့ပုဂ္ဂိုလ်တွေ။ဘာမျိုးရှိမှာစမဟုတ်ရောက်တာတည်းညွန်ကြနေမဟုတ်တာဖြစ်နေသူတို့အောင်းအကျေဘာကတော့တစ္ဆကတွေသူကအခုဘရဝိတ္တစ္ဆကဒီဟိုထဲထဲမှာဆောင်းဆောင်းမိုးထဲမှာပါတယ်။ဘရဝိတ္တစ္ဆကအလာဝနာလို့ဆိုဘရဝိတ္တစ္ဆကဘရဝိတ္တစ္ဆကကလည်းသူ့အဖေသူ့မေနိဂါနသူ့အဖေ နိဂန်ဒီသူ့မေသူနှစ်ဦးလုံးရဲ့ပြဿနာတွေပေါ့လေအားလုံး900ရောက်တထောင်ရှိတာပေါ့သူတထောင်နေသူအကုန်ရတာအကုန်လုံးသူကပြောဟောတရားတွေပေါ့ပြောပြလို့လုပ်နေတယ်အဲဒီထဲမှာညာစွာဘုရားကြီးတတိယရဟန်းကမြေဆွေ၅ဦးတည်းကအရှင်ကုဏ္ဏဝဘဗဇ္ဇမဟာနာအဇဇိအရှင်အဇဇိဆိုတာကိုအရှင်အဇဇိဆိုတာသူတို့ဒီသူတို့ ပြကွက်တွေရောက်လာတော့သူကရှင်သဇိစီကိုသွားပြီးတော့မေးတယ်အဲဒီသစ္စကဘာရင်းသစ္စကဘုရားတရားတွေကိုသူကလည်းမယုံကြည်ဘူးဘုရားတရားတွေကိုမဟုတ်ဘူးလို့သူကဟောနေတော့အဲဒါဘာရင်းဟောပါလိမ့်မယ်ဆိုပြီးတော့သွားပြီးတော့ရှင်သစ္စကကလည်းအဲဘုရားမန္တအဇဇိရှင်သဇိကလည်းအနိစ္စဒုက္ခအနတ္တသုံးခုပါပဲသုံးခုမှာဒုက္ခကိုဟောလို့ရှင် ဒုက္ခကိုသူသဘောကျအောင်မဟုတ်ဘူးအနိစ္စနဲ့အနတ္တဟောမှာဆိုပြီးအနိစ္စအနတ္တရုပ်ဆိုတာမမြဲတဲ့အနိစ္စတရားဝေဒနာဆိုတာလည်းမမြဲတဲ့အနိစ္စတရားသင်ညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးအနိစ္စတရားပဲဒါဒုက္ခအနတ္တကြီးတဲ့ပဲဒုက္ခမဟုတ်ဘူးအနတ္တအတ္တကောင်မဟုတ်ဘူးအဲဒါတွေဟောတော့သူကသဘောမကျဘူးဇာတိယားဒါဘုရားဟောတဲ့တရားတွေလို့ဆိုပြီးတော့သဘောမကျဘူးအဲဒီသစ္စက အဲဒီသဘောမကျဘဲဖြစ်ပြီးတော့နောက်တချိန်ကျတော့ဘုရားထံလည်းရောက်လာတော့ဘုရားကမေးတဲ့ခါကလားသူကသူဘုရားကမေးတဲ့ခါကလားဘုရားကနေပြီးတဲ့ခါလားဒီ
ဟုတ်တယ်ဆိုရင်ဖျားရတယ်ပြီနာဘူးသူဒီလိုဟောရမှာဆိုပြီးနာအားနဲ့ခန္ဓာ၅ပါးလုံးအနေစခန္ဓာ၅ပါးလုံးအနတ္တဆိုတာတွေကိုဟောတဲ့အခါသူကသဘောမကျတဲ့ဓာတ်တွေကိုအပြစ်တင်ပြီးတော့ပြရတယ်ပြင်းပြင်းပြစ်တင်ပြတဲ့ခါကလာကြတော့ဒီတင်ပြီးသူကဒီယုတ်လည်းပဲအတ္တကိုဝေဒနာလည်းအတ္တပဲစသည်ဖြင့်သူအတ္တအနေနဲ့ဓာတ်တွေပြောတော့ ရုပ်ဟာအတ္တပဲဝေဒနာအတ္တပဲသင်ကိုယ်တိုင်ပဲသဘောကျပါလားလို့မေးတော့သူပြန်ပြီးတော့ဖြေတဲ့ခါကျတော့နည်းနည်းသူကျရင်ယွန့်သွားတယ်ဒါငါတယောက်တည်းဆိုရင်ခက်နေမယ်ပြီးတော့အများလည်းပဲဒီတိုင်းမှာပဲဆိုပြီးတော့တပြည့်တော့ကျွန်တော်ကလည်းဒီတိုင်းမှာပဲရုပ်ဝေဒနာသင်္ခါရဝိညာဉ်အနတ္တသူများတွေကလည်းဒီလိုပါပဲဆိုပြီးတော့သူကမဟုတ်ဘူးလေတဲ့ သူများတွေကဘယ်လိုပဲလို့ယူသားတယ်မပြောနဲ့သင်တယောက်တည်းကိုပြောသင်ဒီလိုယူသလားသင်ဒီလိုပဲလားလို့ပြောတယ်။ဟာသူ့ကိုသူတင်းတင်းဆုံးဖြတ်အောင်ပြောတော့ဒီကအဲဒီလိုသူကတော့ဘာလဲသူလည်းဒီတိုင်းသဘောကျပါတယ်ဆိုပြီးတော့ပြောတော့ဗျာဥစ္စာပြရားအဲဒီမှာရုပ်ဆိုတာကအတ္တဟုတ်သလားမဟုတ်သလားဘယ်လိုလဲမေးတဲ့ခါကျတော့အဲဒီရုပ်အတ္တကိုသင်အစိုးရသလား ပြန်လိုတိုင်းဖြစ်သလားဘယ်နဲ့နေတော့အဲ့လိုမေးတဲ့ခါကျတော့မဖြေနိုင်ဘူးမဖြေနိုင်တော့ဒီတိုင်းနေနေဆိုတာပြဒုတိယဇေနမင်းမဖြေနိုင်ဘူးတတိယဇေမေးလို့ရှိရင်မဖြေလို့ရှိရင်သူ့မှာဘေးရန်လည်းဖြစ်မှာဆိုတာပြဒီလိုမမေးပါဘူးအဲ့ဒါမဖြေလို့ရှိရင်တော့မယုံမသိဖျားတရားမယုံမသိပြောလို့ရှိရင်ခေါင်းတွေတော့ကွက်စီပြီးတော့ပြည့်စည်တဲ့လို့ဆိုတယ်အဲ့ဒီအတွင်းမှာနာမင်းကြီးတယောက်ကလည်း သူကလည်းအဲဒီမှာအစင်းနဲ့ရောက်နေလို့ရှိနေဝေသာလီဝေသာလီဆိုတဲ့နာမင်းကြီးရောက်လာအဲနာမင်းကြီးရောက်လာပြီးတော့ဒီသာလီကဆန်းနဲ့ဒီကအမြင်နာမတဲ့မိမိလို့စာရေးတာဒါတော့မှသိပြီးတော့မသေးကြဘူးဆိုတော့အလာကနဘလူဝေသာလီအရင်နဲ့ရှိတာမဟုတ်ဘူးဘုရားကိုရေးတာပဲရောက်လာကြတာ နာမည်မင်းလေးဘာဇိကလာဝါလာမလို့ပေါ်နေတာမျိုးပါလေအဲဒီကနာဘလူးပဲသူကသူကနေပြီးတကလားဒီဒီစက်ကကိုပြောတယ်ဒီစက်ကမင်းမှန်တိုင်းဖြစ်ဖြစ်မဖြစ်လို့ရှိရင်မင်းကောင်းကောင်းကဒီကလက်နဲ့ခွဲပြလိုက်မှာနော်အဲဒီနာဘလူးကိုဖရားကလည်းမြင်ရပါဇက်ကလည်းမြင်ရရင်းပုဂ္ဂိုလ်ကလည်းမြင်ရဘူးသူကသူကလည်းဘယ်မြင်ရအဲတော့ ဒီစကားကသူ့ကိုဘလူကနေပြီးခေါင်းခွဲတော့မယ်ဆိုတော့ကြောက်တာဟိုးကြောက်တော့မှအဲ့မှာသစ္စာဖျားထမ်းပြီးအောင်ဖျားပြီးတော့ဖြေပါတော့မယ်ဆိုပြီးတော့အဲ့မှာဖြေတော့ဖြေတော့သစ္စာဖျားမေးတာလေအနည်းဟိုအနည်းစားတွေကအနာတာတွေအကုန်လုံးပါပဲအနည်းစားတွေကအနာတာတွေအကုန်ဖြေပြီးတော့သဘောလည်းကျသွားပါတယ်နောက်ဆုံးကျတော့အဲ့အရှိအရှိကြီးသူကဝှထုကြောင့်ဆိုလို့ရှိရင်တဏှာကြောင့်ပြောလို့လည်းမဆုံးဘူးအများကြီးအများကြ
ဒီရောက်ကြာဒါလည်းဒီရေရောက်ဆုံးမှာသူနေပြီးတော့ပေးရတယ်ရှင်ကြီးစီအဲဒီသစ္စာပရပိုက်ကိုရှင်ဥစွာအဲဒီပုဂ္ဂိုလ်ရှင်ကြီးစီတဲ့ဒါသစ္စာပရပိုက်ဆိုလူပဲလူပုဂ္ဂိုလ်တွေပုဂ္ဂိုလ်လည်းရှိတယ်လူပုဂ္ဂိုလ်တွေအင်းဘုရားပရပိုက်ပြီးတော့ကဒီထဲမှာပါတာအာလောကနာပဲလူအာလောကဇနာလူကလည်းရှိတယ်အာလောကဇနာလူကလည်းဒီဝိသာတိတော့ပိုက်မှလူနင်းနေတာပါပဲ အဲ့ဒီမှာမြတ်စွာဘုရားသူ့ချုပ်ခွေရအဲ့ဒီအရာရောက်တဲ့ပုဂ္ဂိုလ်တွေသူကအများကြီးလူတွေပါလေလက်သူကသောက်ပြူစားနေပါပဲ။အများကြီးမင်းနဲ့အဒီညာရောက်လို့တခါတည်းအဲ့ဒီအဲ့ဒီကမင်းနဲ့ပဲသူလည်းဒုက္ခရောက်ချတယ်သူလည်းသူသားစားမယ်လို့တော့သူကသူသားမစားဘူးသူကနေဒီကလည်းလူတွေနေနေတဲ့တနေ့တယောက်တယောက်ပို့ပြီးရအောင်ဆိုပြီးတော့ပို့ပြီးတော့ဆယ်နှစ်နှစ်တိုင်တိုင်ကို သူနိုင်ငံတည်းကလူဇိုးတွေပေါ့လေတခိုးတည်းများလူဇိုးလူဇိုးတွေပေါ့ပို့ပြီးတော့ပြရတယ်ဆင်းနေလောက်ကြတော့ကိုယ်မလို့ဖြစ်နေအဲ့ဒီခါကလာမြတ်စွာဘုရားအဲ့ဒီသွားပြီးတော့သူ့ကိုသုံးငင်းဆုံးမဝင်မြတ်စွာဘုရားကြွသွားအဲ့ဒီဘလူနေရာဌာန
ဆောက်ဦးတင်မှာပဲမြတ်စွာဘုရားသွားပြီးတော့နေမြတ်စွာဘုရားတို့ကပြန်ဗာမန္တနေမှာအဲအဲ့ဒီဘလူရဲ့ဇနီးတွေပေါ့လေအမျိုးသမီးတွေဘလူမတွေအဲ့ဒါတွေကလည်းအများကြီးခဏဆောက်ပြရတာလာပြီးတဲ့ကလာယူသည်ပြည့်နေစွာဘုရားတရားတွေပါတယ်ဟောတရားတွေပါတယ်နာအများကြီးပါပဲသူအများကြီးအဲ့ဒီအောင်တဲ့ငို့သူကလည်းအဲ့ဒီနေ့ကအဲ့ဒီမှာရှိဟိုမှာသူတို့ဘလူတွေအစည်းအဝေးဌာနသွားပြီးတော့နေရ အဟိုမနက်သူတို့အထက်ကဆရာကြီးတွေရှိတာပေါ့လေသူကသူကအောက်တန်းကပါအဲဒီမှာသွားပြီးပြောတဲ့အခါဒီမှာပြန်လာဒီမှာအဲဒီမှာလည်းပြောကြတယ်ပြကြတယ်အများကြီးပါပဲပြန်လာပြီးတော့သူကတခါလည်းသူပြိတ္တတ်တွေနဲ့ဒီမှာဘုရားကိုနှောင့်ယှက်တယ်အကုန်လုံးပြေးတာပေါ့လေဟိုလိုလို့ဒီလိုလိုဘယ်လိုလိုလုံးမှာဘာမှမဖြစ်ဘူးသူကအဲဘုရားလည်းဘုရားတို့ကူးနေတာပေါ့ဘယ်လိုလိုဖြစ်မလဲဆိုတော့ဘာမှမဖြစ်ဘူးအဲခ
နောက်နှစ်ခါတော့ပြောပြီးတည်းကသုံးခါတော့တစ်ခါပြောတဲ့ခါကျတော့အဲ့ဒီမှာမြတ်စွာဘုရားမတော်အောင်ဆရာသူဒီဝါခါလည်းဘာလို့မှညာလုံးမနေပြီလုံးနိုင်မဲ့အနေမျိုးလုံးတဲ့ခါကလာကြတယ်ရှင်လို့ရှင်သာလို့ဆိုဘာပဲလို့လို့ဘာကဘာမှမဖြစ်ဘူးဘာမှဖြစ်တော့နောက်ဆုံးကျတော့သူလည်းပဲအဆုံးမဩဝါဒခံပါတယ်အဆုံးမဩဝါဒခံဒီမှာတရားကြီးပါရင်နာပြီသူကတော့သောတာပန်လည်းဖြစ်သွားတယ်အမေတော်တော့ဟာကြကြီးသူတရားရမယ်ပုဂ္ဂိုလ်လည်းပဲအစတုန်းကအမှန်အစင်ပြေတာစင်ပြေတာဖြစ်နေတာလားဟာအလာဟုတ်ကနာဗလူတဲ့ရိုက်စရာအလာဘနာဗလူထုံးကဘဂဗြဟ္မာသာဘဂဗြဟ္မာသာဗြဟ္မာဘုံကဗြဟ္မာကြီးပဲနန်းချစ်စားတဲ့ဗြဟ္မာမင်းကြီးပေါ့လေသူကပထမတုန်းကအခုကဘာမဟုတ်ပါဘူးရှိရှိကဘာကြီးကဖျားလက်ထက်လည်းမဟုတ်ပါဘူးကြမ်းရှိတဲ့အခါမှာသူသမထဘာဝနာပေါ့လေဇန်ဇန်ရစီနေတဲ့သမာဓိဘာဝနာပွားများအားထုတ်ပြီးတော့ဇန်၄ပါးယူပဇန်၄ပါးကိုရခဲ့ပထမဇာဒုတိယဇာတတိယဇာသုတိယဇာဇာလေးပါးရဲ့အဲဒီအတည်တဲ့အခါကလာကြတော့အဲဒီဇာသုတိယဇာဘုံမှာပြောတဲ့သုတိယဇာဘုံဆိုတာအဲဒီမှာဗြဟ္မာနှစ်မျိုးရှိပါတယ်အဲဗြဟ္မာတစ်မျိုးကတော့ယုံနာအစဝဇ္ဇမတစ်မျိုးကတော့ပြုတ်သက်သက်နဲ့နာမပါဘူးဆိုတာအဲဒီမှာဖြစ်တယ်အဲဒီမှာဘယ်လောက်ပဲရှိတော့ဆိုဗြဟ္မာဘုံကကဘာပေါင်း900ပဲမြင်ရမလို့ကဘာပေါင်းကို900ဆိုတော့အခုကဘာမတိုင်းရင်900ကကိုမကလေးသူလည်းရင်ကြအောင်မှသူကအဲဒီကနေပြီးတော့900ပြီးတော့ဆုံးသွားတဲ့အခါမဆုံးရင်လည်းသူကဇန်တရားအားထုတ်လို့တတိယဇန်ရတယ်တဲ့အဲဒီတတိယဇန်နဲ့ခါတိုင်းယူပဇန်ဘုံတတိယဇန်ဘုံမှာဖြစ်တယ်ယူပဓမ္မဘုံကပထမဇန်က3ဘုံဒုတိယဇန်က3ဘုံတတိယဇန်က3ဘုံ3ဆင့်ရှိတာပေါ့အဲဒီအထက်ကသုတ္တဇန်ကတော့အဲ2မျိုးနဲ့2ဘုံလို့ခေါ်တာတမျိုးတည်းပါပဲတဘုံနဲ့တဘုံနဲ့ပါဟုတ်3မျိုးခေါ်ရလည်းပဲပုဂ္ဂိုလ်က3မျိုးပြောတယ်ဆိုတော့3မျိုးခေါ်တာပါပဲတဘုံနဲ့ပါပဲဆိုတော့အဲဒီမှာတတိယဇာဘုံကသူပြတတိယဇာဘုံကမြန်မာတွေကလည်းပဲ64ပါပါသက်ရှိတယ်အမြင့်ဆုံးကအဲဒီကနေပြီးစုတည်တဲ့ခါကလာကြတော့တခါဒုတိယဇာရတယ်ဒုတိယဇာမြန်မာဘုံဖြစ်တယ်ဒုတိယဇာမြန်မာဘုံဖြစ်တော့64ရဲ့တဝက်ပေါ့လေ32ဘုံကဘာပေါင်း32ကဘာလက်ရှိအဲဒီကတည်တဲ့ခါကလာကြပထမဇာရပြီတည်သွားတော့အောက်ဆုံးပထမဇာဘုံပေါ့သုံးဘုံထဲမှာသူကအကြီးအမြင့်ဆုံးပေါ့လေသုံးဘုံထဲမှာပထမဇာဘုံကအသက်ရှည်ဆုံးပုဂ္ဂိုလ်ကတကယ်ပါပဲအသက်မရှိတဲ့ပုဂ္ဂိုလ်နှစ်ဦးရှိတယ်အလအညာအလဆိုလို့ရှိရင်တော့ကဘာရဲ့သုံးဘုံအဲကဓမ္မကဘာရဲ့တဝက်ပေါ့အညာသာဆိုလို့ရှိရင်ကဘာရဲ့သုံးဘုံတဘုံသက်ရှိတယ်သူကတော့တကယ်ပါလုံးသက်ရှိမဲ့ပုဂ္ဂိုလ်ပါဒါကလည်းအဲ့ဒီဘဝမှာတရားတွေပါတယ်နှလုံးသွင်းတာမဟုတ်ပါမဟုတ်တော့တပြေးပြေးနဲ့သူရှင်းအောင်အချင်းရာတွေပျောက်ပြီးတကလားသူ့ဘဝနဲ့သူဟာတခါရင်ဘယ်တော့မှမဝမနာမသိနေပြောက်အများအားပြီးနေမှာပဲလို့သူတို့ထင်တာဟုတ်သွားစီစတော့မှလည်းရှင်းဘဝဟာဒီကသူမှန်းမိပါရဲ့တဲ့သူပထမကစရိဇာမုံဖြစ်တဲ့ကကဘာပေါင်း900သက်ရှင်ခဲ့တယ်အဲဒီကပြည်တဲ့ခါမှာတတိယဇာမုံကျတဲ့ကဘာပေါင်း640သက်ရှိခဲ့တယ်အဲဒီကနောက်တစ်ခါကျတော့320ကဘာပေါင်း30သက်ရှိခဲ့တယ်အခုနောက်ဆုံးကျတော့ဘယ်လောက်သက်ရှိမလဲဆိုတော့မသိဘူးနဲ့ဒီပါလဲသ
ဒီနေ့ကဘုံမှာနေရတဲ့ဘုရားပဲလို့အောင်းမိန်နေ။အဲဒါနဲ့တရားပုဂ္ဂိုလ်နဲ့စပြီးတော့လည်းသူဘာသာတွေကမဟုတ်တာတွေသူကဖွင့်ဟော။အဲဖရာတရားတွေလည်းသူကသဘောမကျဘူး။အဲဒါဖြစ်နေတော့ညဇာဖရာအဲ့ဒီဓမ္မလောကကိုကြွားပါလေ။ကြွားတဲ့ခါကျတော့သူအကြောင်းနဲ့မိတော့သူကလည်းသူထင်တာလည်းသူပြော။သူပြောတာတွေညဇာဖရာဆုံးမဩဝါဒပေး။ ဒီမှာလည်းသူကလက်မခံနေဥစ္စာလည်းသူကဘုရားနဲ့မတွေ့ရအောင်လို့တိမ်းလာတော့ရှောင်မလာအောင်လို့ဆိုတော့အာရှောင်ရင်လည်းရှောင်သွားရင်လည်းသွားဆိုတော့သူကသူ့ကိုယ်သူမမြင်ရအောင်လို့ဆိုပြီးတော့မေးထွက်သွားတာပါပဲ။ဒါမျိုးဆိုဘုရားကဘုရားတကူနဲ့ထိန်းထားတာသူ့ရုပ်ကမပြောက်ဘူး။ဘုရားကမပြောက်တာမဟုတ်ဘုရားပြန်မာရီကလည်းသူ့မြင်းနေသူဘယ်နှထိုင်းနေသူထိုင်းတာနေအာဟိုဟိုရနေသူရနေ ဟိုဘုဂ္ဂိုလ်ရဲ့အိမ်မှာဒီလိုလုံးဖြစ်ပါလို့ဟုတ်လို့တို့ဒုက္ခရောက်လို့ဆိုတာပြောရတယ်။အဲဒီမှာနောက်ဆုံးကျတော့ညဇာပြရားကလည်းသူသဘောကျအောင်လို့ဘကပြန်မှာဘကပြန်မှာဒီလိုမမြင်ရအောင်ငါဖရားကတခြားထွက်သွားမယ်အဲထွက်ပါအောင်နဲ့ဆိုပြီးတော့ဆိုရတယ်ဒါနဲ့ဆိုဖရားတကူနဲ့ဆိုတော့အကုန်လုံးဖရားပူတော်ကအကုန်လုံးကြောက်လာပါလေ။သူလည်းမတွေ့ရဘူးဘယ်သူမှမတွေ့ရဘူး။တခြားဇမားတွေလည
ရှင်ဘုံကနေဆက်ချောင်းဘုံကျွေးဆက်ချောင်းဘုံကျွေးပြီးတော့ဒီဖရာလာတဲ့အခါမှာဖရာလာတဲ့ဒီဘွားပြီးတော့လှုပ်ပြီးဖရာကိုသူကဒီနဂါးကနေပြီးနဂါးမင်းမင်းရနေပြီးတော့ဆင်းမင်းရနေပြီးကလည်း
ယောက်ျားတို့ကိုတရားမြတ်ဆင်ကျွေးပြီးမြတ်စွာဘုရား
ရမြာစေတွေကိုစဉ်းနှံကျွေးတယ်ဟောကြားပါတယ်ဆိုလိုပါတယ်ယင်ကြီးလိမ္မာဖြစ်စေကခြင်းယင်ကြီးလိမ္မာဖြစ်စေပါသည်ပါရတိဆိုယင်ကြီးလိမ္မာဖြစ်စေယင်ကြီးလိမ္မာဖြစ်စေကသုံးပြပါရဏဂုံ 50 ပါးလေးဘုရားဟောပြမကြီးဆိုရင်တော့ကိုတွေ့တဲ့တော့ပါလေအမှန်ကြီးရပါလေအစဉ်ကျွေးရင်းလိမ်မှာဖြစ်စေကခြင်းသုံးပြပါရဏဂုံ 50 ตาฤทธิ์สมมารมุราตะเนี่ยสวดแล้วอดุจุก็ละตาบาเลยสมมาได้สมมาได้ปุคคโลสมมารมุราตะเนี่ยสวดแล้วอดุจุก็ละตาบาเลยแล้วมันแล้วสมมาได้ปุคคก็เบลอหาได้สวดปออ๋อเนาะมีเยี้ยนเนี่ยปัญญาญาณขึ้นอนุเมยใจสมมาได้ติเออว่าแท้ๆเบลอปุคคโลจึงสรุปว่าไอ้เสียอลากวานาลีตะวุธุมะบะกะละลากิริสาชิแล้วอัญญาจิบ่ตัดตัวได้เออว่านี่แหละดูเอาจ้าน้าเอาจ้าด้วยสั่นเอาจ้าดิสมมาได้ปุคคโล ဆုံးမလာဘယ်လိုအောင်ဆိုလို့ရှိရင်တရားမြတ်စီစဉ်ချင်းရင်းလင်မှာဖြစ်စေကတရားစီတရားဟောပြီးတော့ဆုံးမလာ၃ညာတက္ကနော 50 ตัวอยู่ไกลมาเลยแต่เข้าสู่ปิยะเตียเตียนมาดูว่านี่ตัวธรรมะตัวนั้นตัวอนุโมทนาญาณนี้เวยินเจไม่เล่มมาญาณญาณเก็งโลเมนย้ายปลายอยู่โลเมนย้ายปลายอยู่สมมารมุไรติสมมารมุไรติปรไกติสกาปรไกติสกาอาลาวกะนะบลู ตะวุโธมะตะวุโธมะอะตะเพมังอะตะเพมังนาลากีรีนาลากีรีอัสสิโรนาลากีรีอะนายอกยาอะนายอกยาเวสังยอกยาโรโกเตยามญาเสสิญจ้วยฤยินเจไลมันสิญจ้วยฤยินเจไลมันสิญจ้วยฤยิน ต้องญาณตระณงงาลงศีลอีจะศีลยะสามะผู้ใดญาณสิในอาศีลใดไม่ไม่ละละเนียญาณภิญสมมารมุระต่อจังญาณมุระ ปุริตธรรมตาลัตถิหุโรนิโรนามะวิเทศกุณณกุณภิโมสมะเวสันเตอานั่นเลยจตุรมุเกโรปุริตธรรมตาลัตถิ นิโรนามะวิเทศกุณณกุณภิโมสมะเวสันเตอังนั่นเลยจตุรมุรานักสวาพะยาโกนิโรธีโยเวญญานุและอุโมยฤทธิ์ชิโคกาอิงนักสวาพะยา ရှိခိုးကအနာဂမ်မှာခွန်ကြီးတော့မြတ်စရာဆိုရရရနေပါတယ်အခုဒီမှာတော့ပြောနေတဲ့ကောင်မှာပြောရင်ဘုံတော်လေးရှင်စကားတစ်လုံးကပြောရှင်ပြောတော့ဆရာရုပ်ကလေးကယူလာကြားတော့ရနာပါတယ်မြေရာပြောရှိခိုးနော်အဲညဇောပြိုင်ပါရဏတော်နဲ့အဆုံးမတော်နဲ့အညီတတ်နေမြတ်သီလသမာဓိပညာတွေအားထုတ်ကြရမယ်ဘုရားလည်းယူပြီးရှိခိုးကြရမယ်ဒီကောင်းကုသိုလ်တွေကိုတန်နေမြတ်ပြုကြခြင်းမိတို့လို့ရှိရသော लौकी लौकिक दिया कौन छा मैं पाऊ नीचे